မေမင်္ဂလာပါအားလုံးကိုခုလိုမနာခင်မာဆုံတွေ့ရတဲ့အတွက်ဖခင်ကြီးဂျេសုတော်ကိုအထူးပဲချီးမွမ်းနေအားလုံးကျမ်းမာနေကောင်းလဲရှိလိမ့်မယ်လို့ယုံကြည်တယ်။ကျွန်မတို့ခုချိန်မှာဖခင်သခင်ဟာကျွန်မတို့ကိုအိမ်မက်အခြင်းစကားပြောတယ်ဆိုတဲ့အကြောင်းကိုလေးလာနေကြတာဖြစ်တယ်။ဟာလေလုယာ။ချို့လူတွေကျွန်မတို့ကိုပြောရဖခင်သခင်အိမ်မက်အခြင်းစကားပြောသေးလို့လား။မိဆွေဖခင်သခင်အိမ်မက်အခြင်းစကားပြောနေသေးတယ်။ဘာလို့လဲဆိုကျွန်မကိုယ်တိုင်ဖခင်သခင်ကနေလာတဲ့အိမ်မက်ဒီအများကြီးကျွန်မရဲ့အသက်တာထဲမှာမှတ်ခွင်းရခဲ့တယ်။ကျွန်မ ဖ ያ တစ်ခင်ဟ so ာကျမကိုဆုတ်တောင်းရမဲ့အရာတွေနဲ့ပတ်သက်ပြီးတော့အိမ်မက်ပြီးခဲတဲ့အရာလေးကိုကျမအနေနဲ့သက်သေခံချင်တယ်။ကျမရဲ့သက်တာမှာကျမအဲ့ဒီအချိန်မှာကျမတို့ home sale ပေါ့နော် home sale ကနေပြီးတော့အသင်းတော်အဖြစ် home sale ဟာကြီးထွားလာတဲ့အချိန်လေးဖြစ်တယ်။လူဝင်50လောက်ရှိမှထင်တယ်အဲ့ဒီအချိန်မှာအဲ့တော့အသင်းတော်မှာလူဝင်50လောက်ရှိတယ်ကျမတို့မှာဘန်နာထင်းရှိပြီးအသင်းတော်မှာအလူငွေတွေလည်းစားကောက်နေတဲ့အချိန်ဖြစ်တယ်။အဲ့တော့ တညာကြတော့ဂျမအိမ်မက်တဲဂျမရဲ့အိမ်မက်ထဲမှာမမြင်ရတဲ့လေဆိုရင်ဝဝုံလိုမျိုးအမေမေအကောင်ကြီးတစ်ကောင်ကကျမတို့အိမ်နာကိုရောက်လာပြီးတော့ဂျမရဲ့ဘန္နာယေးမှုရဲ့ပက်ဆန်အိတ်ကိုသူဝိုင်းလူယူရောအဲနဲ့သူလူယူထားတဲ့အရာကိုဂျမရဲ့ကျမတို့အသင်းတော်ရဲ့ဘန္နာယေးမှုကမြင်တဲ့အခါမှာလိုက်ပြီးတော့သူရဲ့ပက်ဆန်အိတ်ကိုပြန်လူတယ်ဆိုတဲ့အရာကိုဂျမအိမ်မက်မှတ်တယ်အဲနဲ့အိမ်မက်ကတော့ เนเน่รอจောက်เสียกาวเลยบ่เนาะด้านเนี่ยจุมานอนนี่มะเนโนลาได้คามาจุมาฉายยีท้าไล่เลยไอ้เอมแมเลโอพี่โรจุมาซะพี่โรจุมาสุตองเลยพญาทิเคจุมากูดีไอ้เอมแมอาภิโกโรบารีสกาเปียวနေดาเลยตะมิยตะตาတွေမှာโกโรဘာလုတ်စီချင်လဲพญาทิเคจุมาမေးတဲ့ခါพญาทิเคจุมาပြောတယ်สุตองมาเมบันนายင်းหมู่တို့အတွက်สุตองไปပါသင်တို့အသိန်းတော်ရဲ့ ငွေကြေးအတွက် suit down မှာဘာလို့လဲဆိုတော့သူကကျမတို့အသင်းတော်ရဲ့ဘန်နာရေးမှုဖြစ်တဲ့အတွက်ကျမဆိုင်ထဲမှာတမ်းပြီးတော့တိလိုက်တဲ့အရာတကူကဒါဘန်နာနဲ့အသင်းတော်ရဲ့ဘန်နာနဲ့ဆိုင်းပြီးတော့ဖြစ်လိမ့်မယ်လို့ကျမခံစားရတယ်။ဒါနဲ့ဖခင်ကကျမကိုအသင်းတော်ရဲ့ဘန်နာအတွက် suit down ခိုင်းတယ်ပြီးတော့အဲ့ဒီဘန်နာရေးမှုအတွက် suit down ခိုင်းတယ်ငွေကြေးအတွက် suit down ခိုင်းတယ်။ဒါနဲ့ကျမအသင်းတော်အတွက်နော် suit down နဲ့ငွေကြေးအတွက် suit down နဲ့ဘန်နာရေးမှုအတွက်ကျမ suit down နဲ့ အနည်းငယ်လေးကြားတဲ့အခါမှာဘန္နရဲမို့ကကျမစီရောက်လာရောတညက်နေမှာအာကျမတို့ဆူတောင်းစီဝေးပြီးတဲ့အချိန်မှာသူ့ကျမတို့လာစကားပြောတယ်ဆ ्याम မရေးတယ်နော်ကျမပြုတ်ပြရစရာရှိ诶ဆိုပြီးသူကလည်းမျက်နှာမကောင်းကျမတို့လာပြောတဲ့အချိန်အဲနဲ့ကျမသူ့မေးတဲ့အခါသူကဗာပြောလဲဆိုတော့သူ့အိမ်မှာတခိုးဝင်တာတခိုးဝင်တဲ့အတွက်သူ့မင်္ဂလာဆောင်ဖို့စုထားတဲ့ပိုက်ဆံတွေမသွားတယ်တခိုးက ตัวอะเถนเนาะปะสันเลยตู้เนี่ยไอ้มาท้าได้บางรู้สอไอ้เฉิงอ่ะอะเถนเนาะสากาซาเลยဖြစ်တဲ့အတွက်အလုံးငွေอ่ะလည်းအများမများတည်ဘူးဖြစ်တယ်အဲ့တော့ตู้ตู้ရဲ့အိမ်မာပဲပေါ့เนาะအဲ့ဒီเฉิงမှာကျွန်တော်ရိုးရဲ့ဘန္နာတွေอ่ะအိမ်မာပဲท้าท่าတယ်ตู้ရဲ့အိမ်မာပဲဒီလုံခြုံနေဗီဒီယိုထဲမှာကိုသူတိန်းတယ်အဲ့တော့อะเถนเนาะปะสันก็တော့မပါทัวဘူးだเมตู้ရဲ့สุท้าได้มิงลาส่งဘို့အတွက်ตู้สุท้าได้ปะสันปาทัวยออ้าเนี่ยจมล่ะสိတ်แท้มาสိတ်ไม่กล้าหมู่ตู้เฮ้เนาะ အသင်းတော်ဘန်နာထင်ဖြစ်တဲ့အဲ့အတွက်ကြောင့်အသင်းတော်ဘန်နာမပါသွားတာတော့ကျေးဇူးတော်ပဲ hallelujah suit down လိုက်လို့ထင်တယ်ဟောဒီကောကိုးတဲ့အခါမှာအသင်းတော်ဘန်နာတော့မရှိဘူးဒါပေမဲ့သူရေကိုပိုင်ပြဿနာမပါသွားတယ်ဆိုတော့ကျမလည်းအယဉ်စိမ့်မကောင်းဒါပေမဲ့ကျမချက်ချင်းပဲမှတ်မိလိုက်တာဘာလဲဆိုတော့ကျမရဲ့အိမ်မက်ထဲမှာဖျာသခင်ကစကားပြောထားတယ်ကျမသူ့အတွေ့ suit down ပြေးပါနော်ဖျာသခင်ပြောထားတာဖြစ်တဲ့အတွက်ကျမ suit down ပြေးထားတယ်အဲ့တော့ကျမသူ့ဘာပြန်ပြောလဲဆိုတော့စိတ်မပူနဲ့ ညီမတော့တင့်ပြန်ပြီးတော့ဖယားသခင်ကတင့်ရဲ့ငွေကြီးတွေတင့်ကိုပြန်ပြီးပေးလိုက်မယ်။ဘာလို့လဲဆိုတော့ညီမအိမ်မက်သေးမှာမြင်နေအတွက်တင်ဟာပြန်ပြီးတော့လူယူတယ်ဆိုတော့ညီမမြင်နေပို့ညီမအဲ့ဒါပြီပြင်းလဲဆုတောင်းပေးထားတယ်။ညီမတော့ဘာလို့ပြန်ရမယ်လို့ပြောရေးတယ်ဆိုတော့အဲ့ဒါညီမကိုယ့်ရဲ့ယုံကြည်ခြင်းပေါ်မှာညီမမက်တရက်ရတာမဟုတ်ဖယားသခင်ညီမကိုစကားပြောထားလို့ မယ်နဲ့ဖရာဂျမောက်စကားပြောထားလို့ပြီးတော့ဂျမတ်သူ့အတွက်လည်းတကယ်ဆူတောင်းပေးထားလို့အဲ့လိုပြောလိုက်တော့သူ့မှာကျွန်တော်နော်ဒီဆီယာမကတော့နော်ပြောလိုက်လို့ရှိရင်ဟလာ လုံးဝယုံကြည်ခြင်းနဲ့ပဲဝင့်ခံနေတယ်လို့သူတင်းတင်းမှာဒါပေမဲ့ကျွန်မကတော့သူ့အိမ်မက်မက်တဲ့အကြောင်းကြီးဘာလို့တော့အများကြီးအသေးစိတ်တော့မပြောပြလိုက်ဒါပေမဲ့သူ့ကိုကျွန်မယုံကြည်ခြင်းတိဆောက်ပေးတယ်ပြန်ပြီး suit တောင်းมาအဲ့ဒီပုစံကြီးပြန်ရလာဖို့အတွက် suit တောင်းมาလို့ကျွန်မသူ့ကိုပြောတယ်အဲ့ ਨੇ သူလည်းပြန်ပြီးတော့ suit တောင်းတယ်ကျွန်မလည်းဆက်ပြီးတော့သူ့ကို suit တောင်းပေးတယ်ဘုရားတကယ်နမိတ်လက္ခဏာလို့ပါကိုလိုကျွန်မအိမ်မက်မက်စီးတာအလကားမဟုတ်အကြောင်းမဲမဟုတ်ဘူးလို့ကျွန်မယုံကြည်တယ်ကျွန်မလည်း suit တောင်းပေးခဲ့တယ်အဲ့ ਨੇ သူတည့်ရလဲကြာဟောကျွန်မစီရောက်လာ hello ไปบาเปียวเลซอดิตะคาတော့เปียวๆชวนๆเนဖြစ်တယ်ပါလာပြန်ပြောလေးဆိုဆီယမရေးတဲ့အញ្ញအောဆီယာကောင်းနေရေးတဲ့တခိုးရတယ်ပစ္ဆောင်ခိုးသွားပြန်လာຖ້າသွားတယ်ဟာ लेलु ယာတခိုးကပစ္ဆောင်ခိုးသွားပြီးတော့ပြန်လာပြီးတော့ယူတဲ့နေရမှာပြန်ပြီးအမေယူတဲ့နေရလေးမှာပြန်ပြီးတော့ຖ້າသွားတယ်တကယ်အောဆီယာဖြစ်တယ်တခိုးဆိုတော့လူတွေဘယ်တော့မှခိုးပြီးပြန်လာຖ້າတယ်ဆိုတော့မရှိဘူး အမေဘာလို့လဲဆိုသခိုးရဲ့တဘာဝကလိုချင်လို့စရည်ကခိုးတာလွတ်တော့လွတ်ပြီးသွားပြီသူလိုက်ရှာတဲ့လူလည်းမရှိတော့ဒီအချိန်မှာသူဘာလို့ပတ်စံပြန်လာထားရမှာလဲကျွန်မယုံကြည်တယ်ဘုရားသခင်သူ့နိုးစော်လို့ဖြစ်နေမှာမခံမရနိုင်လောက်အောင်ဘုရားသခင်သူ့စကားပြောလို့ဖြစ်လိမ့်ဘာဖြစ်လို့လဲဆိုကျွန်မတို့အလုံးစုတောင်းထားတဲ့အတွက် သူမခိုးခင်ရပြင်လေโจတင်ပြီးတော့ရက်အနေခင်ရပြင်လေဆူတောင်းထားတဲ့အတွက်ကြောင့်ဖခင်ကခင်ပါကြောင့်မလို့ဒီအရာဖြစ်စီရတာလေเนาะဆ ਿਆ မမရโจပြီးဆူတောင်းထားနေဆိုရင်ဒါမဖြစ်လာရင်ပြီးရောပို့လို့အ초ကလေမိခွန်းထုတ်ကောင်းထုတ်လိုက်မယ်ကျမတို့နားမလဲဒါပေမဲ့တေချာတာတစ်ခုကတော့ဆူတောင်းခြင်းကအခြေအနေတွေဆိုရွားတဲ့အရာတွေကိုပြန်လေပြီးတော့ကောင်းမွန်တဲ့ဘက်ကိုလှည့်နေနိုင်တာဖြစ်တယ် အမေအဲ့တော့အချိန်လေးရန်စိုးရတာလည်းမစိုးရိမ်ပါနဲ့သူစူတောင်းဖို့ရန်တွေ့လို့ရယ်စူတောင်းခြင်းကကျမတို့ဘုရားသခင်ကအိမ်မက်အားဖြင့်ဘာလို့စူတောင်းရမလဲဆိုတော့စကားပြောနိုင်နေလေဆိုတော့ကျမရဲ့အသက်တာထဲမှာကျမတိခွင်ရခဲ့ပြီးတော့နောက်တစ်တခုဘုရားသခင်ကဘာကြောင့်အိမ်မက်အားဖြင့်စကားပြောလဲဆိုတဲ့အထက်မှာကျမမနည်းတော့ကလေဝေငှခဲ့တယ်အဲ့ဒီထဲရတော့ဘုရားသခင်သူရဲ့အကြံစီတွေကို ပြရတဲ့ခင်ကပေါ်ပြချင်တဲ့အခါမှာကျမတို့အိမ်မက်အပြင်စကားပြောတယ်အဲကျမရဲ့အတက်တာထဲမှာလေဒီအရာ ਨੇ ပတ်သက်ပြီးတော့ကျမအရင်မင်းနားလေတဲ့အရာကျမရဲ့ဒီအိမ်မက်တွေအပြင်ကျမမက်ခဲ့တဲ့အိမ်မက်တွေအပြင်နားလေခဲ့ရတဲ့အရာတစ်ခုရှင့်အဲ့ဒီအိမ်မက်ကဘာလဲဆိုတော့တရက်မှာကျမအိမ်မက်မက်တယ်ကျမရဲ့အိမ်မက်ထဲမှာဘာလို့အိမ်မက်မက်လဲဆိုတော့ကျမရဲ့ဝိညာဉ်ဖောက်နေတဲ့ဝိညာဉ်မိခင်ကိုကျမအိမ်မက်မက်တယ် တို့တ chainId ငောင်းကရားမှာစပြီအမှုတော်ဆောင်တဲ့အချိန်မှာဘလို့မျိုးအိမ်မှာတို့နေထိုင်ခဲ့တလေတို့ဘလို့အမှုတော်ဆောင်ခဲ့တလေဘလို့ယုံကန်ခဲ့တလေဆိုရဲအရာဒီအားလုံးကိုဖျားရာကျမာမြင်တဲ့အခါမှာကျမအထေထဲမှာစိတ်မကောင်းအယံဖြစ်တယ်ဘာလို့လဲဆိုတော့အယံပြင်းမှန်းခဲ့ကျမရဲ့ဝိညာဉ်ကောင်းဆောင်နေပြီဖူးခါတွေအများကြီးပေးပြီးတော့ လု့ဆောင်ခေဒါတွေကိုကျမတို့ကတို့ပြောတဲ့အခါမှာကြားပဲကြားရတာကျမရဲ့အိမ်မက်သေးမှာတော့ကျမကမျက်စိနဲ့ကိုမြင်ရတာဖြစ်တယ်ဘယ်လိုမျိုးတို့ခက်ခဲခဲလဲဘယ်လိုအိမ်မာတို့နေခဲ့တယ်လဲဒါနဲ့ကျမအဲ့ဒီအိမ်မက်မှတ်ပြီးတဲ့အခါမနက်မှာကျမဆူတောင်းနေဆူတောင်းပြီးတာနဲ့ကျမချက်ချင်းပဲဖုန်းခေါ်တယ်ကျမရဲ့ဝိညာဉ်မိဘတွေဖုန်းခေါ်ပြီးကျမမေးတယ်ဆရာတို့ဆရာမတို့ကရားမှာနေတော့ကအိမ်ကဒီလိုပုံစံဒီလိုပုံစံလားလို့ကျမမေးတဲ့အခါကွက်တိဖြစ်တယ် အဲ့ဒီကြေးရမှာနေတော့ခါဒီလူတွေနေခဲ့တာလားကျမအိမ်အိမ်မက်ထဲမှာတို့တွေအတူတူနေခဲ့တဲ့အမှုတော်ဆောင်ချို့တွေရဲ့ရုပ်တွေပါကျမမြင်ရတယ်ဟိုအဲ့ဒါကျမမေးတဲ့ခါမှာကွက်တိဖြစ်နေအဲ့လူတွေဟုတ်တယ်ပြီးတော့တို့ဂျုံခဲ့ရတဲ့အခက်ခဲ challenge တွေဘုရားသခင်ကျမကိုမြင်မှတ်စေတယ်အဲ့ဒါကျမအယံမဲအဲ့ဒီနေ့မှာကျမဘာဘောသဘောပောက်သွားလေဆိုတော့ဘုရားသခင်ကျမကိုစကားပြောတယ်အဲ့ဒါဘာလဲဆိုတော့ တဲ့ဝိဉ္မိမိပါတွေဟာဖခင်တခင်တွေအဖို့ခအမြိုင်းပေးခဲ့။အဲ့ဒီလူတွေကိုအော်နာလုပ်ပါ။အဲ့ဒီလူတွေကိုဂုံပြုတ်ပါ။တို့ဟာအခုလိုမျိုးနောမှာရောက်နေတာဒီအချောင်းမေးရောက်နေတာမဟုတ်။ငါဘာဘလို့တို့ကိုကောင်းချီးပေးလေ။ငါဘာဘလို့တို့ကိုချီးမြှောက်ပြီးအထုံးပြုတ်လဲဆိုတာတို့တွေဒီငါနဲ့ပတ်သက်ပြီးတော့တကယ် serious ဖြစ်တဲ့လူတွေ။ငါဘာပြောပြောလက်တွေလှုပ်တဲ့လူတွေဖြစ်တဲ့တို့ပေးခဲ့တဲ့အဖို့ခအယံကြီးマーတယ်ဆိုတာဝိဉ္ဉ္ဏသာသမိဖြစ်တဲ့ကျွန်မကိုသိစေတယ်။ အဲ့တော့အဲ့အဲ့အဲ့နေရသော်ပြင်မှာလုံးဝကျမယောဝွင့်ညင်မိပိုင်းနဲ့ပတ်သက်ပြီးကျမ on လုပ်တယ်ဘာလို့လဲဆိုသူတို့ပေးခဲ့တဲ့အဖို့ခါဖခင်ရဲ့ကျမရဲ့အိမ်မက်ထဲမှာကျမကိုမြင်စေလို့ဘက်တော့မှကျမအဲ့အရာကို granted မလုပ်ချင်ကျမအခွင့်အရေးယူပြီးတော့အာသူတို့ကရှာကြီးပဲလုပ်ချင်နေရပဲဆရာမကြီးပဲလုပ်ချင်နေရပဲဆိုပြီးတော့ကျမအခွင့်အရေးမယူဘာကြောင့်မလို့လဲဆိုကျမမြင်ခဲ့ရသူတို့ဘာကြောင့်မလို့ဒီနေရာမှာမတ်တည့်ရက်နေတယ်လေဆိုတာကျမသိခဲ့လို့အဖေကကျမကို တူရဲ့အေဂျင်စီတော်တွေပေါ်ပြတာတူရဲ့သူမြင်တဲ့အမြင်ကျွန်မကိုပေါ်ပြခြင်းဖြစ်တယ်ပြီးတော့နောက်တစ်ခုဘုရားအဲ့မှာကျွန်မကိုသင်တဲ့အရာလဲရှိရယ်ဗါလဲဆိုတော့ဘုရားတခင်ကျွန်မကိုသင်ပေးရတဲ့အရာတော့ဝိညာဉ်ကောင်းဆောင်လေးကိုအော်နာလှုပ်ဖို့ရံล้วတ်သင်ပေးတယ်နောက်ပြီးတော့ဘုရားတခင်ကျွန်မကိုသင်ပေးရအ포ခပေးခြင်း တဲ့ when ရမီပါတွေဟာဒီလိုအဖူးခတ်ပြီးခဲ့တယ်အခုသင်ပေးနေတဲ့အဖူးခေါ့အရင်ကြီးပြီလို့မထင်နဲ့အောင်အဲ့ဒီအချိန်မှာကျွန်မလည်းဖူးခတ်ပြီးရတဲ့အရာတွေရှိရှင့်အဲဒီကျွန်မအရင်ပင်မန်းနေဘုရားတစ်ခင်ပြောဘုရားတစ်ခင်ပြောကိုကိုအဖူးခတ်အရင်များလာပြီလို့မထင်နဲ့အောင်သူတို့ပြီးတဲ့အဖူးခတ်ပုံများသေးတယ်တကယ်တမ်းသူတို့အားကြရဲဆိုရင်ငါအတော့အဲ့လိုပြက်သားရဲရင်ဆိုတာအသက်ရှင်ပါလို့ဘုရားတစ်ခင်ကျွန်မ message ပေးနေတာဖြစ်တယ်အဲ့လိုကြိတဲ့ရအိမ်တ်တွေက ကဲဘွတ်တုံတနေနဲ့တုံတင်ချင်လို့ဖျားခင်းတာအိမ်မက်ကိုပေးမက်တာဖြစ်တယ်အဲ့တော့အိမ်မက်တွေတလွဲမอยู่ပါနဲ့အိမ်မက်ထဲမှာဆရာနဲ့ဆရာမဟာပင်မန်းခက်ခဲနေတာကိုမြင်လို့ငါဆရာနဲ့ဆရာမပင်မန်းခက်ခဲတော်မလားဆိုပြီးအဲ့လိုမြင်မို့မဟုတ်ဘူးနားလည်မလားမသိဘူးညီကောင်မတို့အဲ့တော့အိမ်မက်ကိုကျမတို့ဒီအနက်ပြန်တဲ့အခါမှာမှန်ကန်စွာအနက်ပြန်တတ်ဖို့ဖိတ်ကိုအရေးကြီးရဖြစ်တယ်အဲ့တော့ကျမရဲ့အသက်တာမှာဒီအိမ်မက်တွေအတွေ့အကြုံအားဖြင့် ကျမတဘိုးပေါက်လိုက်တဲ့အရာတစ်ခုကဘာလဲဆိုတော့ဖရာသခင်စီအိမ်မက်နဲ့စကားပြောတယ်။စုတောင်းစီခြင်းနဲ့အရာတွေကိုအိမ်မက်အဖြစ်ပေါ်ပြတယ်။ဖရာသခင်ကကျမတို့ကိုသူ့ရဲ့အကျဉ်းစီတော်တွေကိုပေါ်ပြတယ်။သူ့လူတွေကိုဘလိုမျိုးမြင်ဖို့ရန်တော့အလိုရှိတည်းလေဆိုတာတွေကိုကျမတို့ကိုသွန်သင်ပေးတာဖြစ်တယ်။ဟာလေလုယာ အဲတော့ဖရဲသခင်ကကျမတို့ကိုစကားပြောတဲ့အခါအိမ်မက်သေးမှဘလို့စကားပြောလို့ရှိသလဲဆိုတော့ចန်းសាနဲ့នេះကျမတို့အ ਨੇ ငယ်លេလာကြည့်ရအောင်ဖရဲသခင်သည်ကိုរတိုင်းလဲအိမ်မက်သေးကိုကြွားလာပြီးစကားပြောလို့ရှိတယ်။အဲတော့ကျမတို့အ초လူတွေကပြောတယ်ဒါကြောင့်အိမ်မက်သေးမှကျွန်တော်ကျေရှုကိုမြင်တယ်ဖရဲသခင်ကိုမြင်တယ် ဘလို့ပုံလဲဆိုတော့တို့နောက်နေ့မနဲ့မှာအတိကြရတော့ပြတ်မပြောနိုင်ဒါမဲ့တို့တိတယ်အဲ့ဒီပုံကယေရှုဖြစ်တယ်အဲ့ဒီပုံကဖယားသခင်ဖြစ်တယ်မနေ့ကပြောခဲ့တာမှမမိလားဖယားခင်ကျမတို့ရဲ့ subconscious mind เนี่ยနေပြီးတော့ symbols တွေဟောကျမတို့ရဲ့ thinking တဲ့လက္ခဏာတွေအတုံးပြပြီးတော့ကျမတို့စကားပြောတာဖြစ်တယ်ဥမာအချို့ဆိုရင်ဒီလိုပုံဆိုတာယေရှုဖြစ်တယ်ဆိုတဲ့ အရာကိ <noise> ုသူရဲ့စိတ်ထဲမှာဆွဲထားတဲ့အရာအချို့တွေရှိရဲ့နော်အဲ့တော့အဲ့ဒါအဲ့ဒီအရာကိုသူအိမ်မက်မက်တဲ့အခါမှာအာဒာယေရှုလို့သူတန်းပြီးတော့သဘောပေါက်တယ်ဟုတ်လားပုံရိပ်ကိုအတိအကျမျက်လုံးကဘယ်လိုရှိရဲ့နှခမ်းဘယ်လိုရှိရဲ့အဲ့လိုကြီးပုံရိပ်အတိအကျတော့မဟုတ်だမဲ့သူရဲ့ subconscious mind နဲ့ရ symbol ဖျားတကယ်အသုံးပြပြီးတော့ပြောတာဖြစ်တယ်အဲ့တော့ဘုရားကိုယ်တိုင်အိမ်မက်ထဲမှာကြွလာပြီးစကားပြောတာဖြစ်နိုင်သလားဖြစ်နိုင်ပါတယ်အဲ့ကြောင့်လူတွေကို cash လောက်တာမစိုးပါနဲ့တရားစီရင်တာမစိုးပါနဲ့အချို့လူတွေယေရှုကိုမြင်တယ်လို့ပြောရှောက်ပြောနေယေရှုကိုပြောမှမြင်ဘူးမှလဲပြောဆိုအဲ့လိုမျိုးမလုပ်ပါနဲ့အိမ်မက်ထဲမှာဖရာယဒခင်တိသူ့ကိုနီလန်းမြို့မြို့အုံပြပြီးတော့စကားပြောနိုင်ပါတယ်โอเคအဲ့တော့ကျွန်တော်တို့စမ်းစာလေးမှာကြည့်ကြည့်မယ်ဆိုရင်လေဖရာယဒခင်တိကိုယ်တိုင်ကြွလာပြီးစကားပြောတဲ့အရာတွေရှိပါတယ်ကဗောက်ချက်ခရီး28မှာเนาะကျွန်တော်တို့ကြည့်မယ်ဆိုကဗောက်ချက်ခရီး28ခေတ်29 33မှာယာကုပ်စီကိုဖရာကိုယ်တိုင်ကြွလာပြီးစကားပြောတယ်ဒီချိန်ကသူ သေးတလားမျိုးမှာရောက်နေတဲ့အချိန်ကြောက်တုံးကိုခေါင်းအုံးပြီးတော့အိပ်နေတဲ့အချိန်မှာဘုရားသခင်ပြောတဲ့အရာဖြစ်တယ်။မြင်ရတော့အိမ်မက်မှုကမြေလစ်မြေကြီးပေါ်၌လေကားထောင်တဲ့အဖြားသည်မိုးကောင်းကင်တိုင်းမိုးကောင်းကင်တိုင်းမှီဘုရားသခင်ကောင်းကင်တမန်တို့သည်ထိုလေကားဖြင့်ဆင်းလျက်တက်လျက်ရှိကြ යි ။ထာဝရဘုရားသည်လေကားထ၌ရပ်တော်မူလျက်ငါသည်တေဣအဘအာဗြဟံဤဇေဤဖယားဒီဟုတို့ထာဝရဘုရားဖြစ်၏။ အဲ့တော့မြေကိုတဲ့လက်တဲ့အမျိုးຫນွယ်啊ငါပေးမည်အာမင်အဲ့ဒီမှာဖရားရဲ့ကောင်းငင်တမန်ကိုလေသူမြင်ရတယ်ကောင်းငင်တမန်နေဆင်းရဲတတ်ရဲရှိရဲဆိုသူမြင်ရတယ်နောက်ပြီးဖရားသခင်လည်းသူမြင်ရတယ်ဒါရောဖရားသည်လေကားထက်၌ရဲ့တော်မူလျက်လို့သူတို့တို့မှာတယ်အာမင်အဲ့ဖရားသခင်သူသည် လေကားထက်မှာရက်နေတော်မြင်ရရာကုတ်တီးဘာကြောင့်ဖယောင်းမြင်ရတာလဲဖယောင်းတကယ်သူကိုဓာတ်ရိုက်စကားပြောတဲ့အရာလေးရှိနေတယ်ဒီနေရာမှာဟုတ်လားဖယောင်းတကယ်သူကြတိပေးတဲ့အရာဖြစ်တယ်ငါတင်းရဲ့အဖအာဗရာဟံအိဇက်တို့ရဲ့ဖယောင်းဖြစ်တယ်ဆိုရတော့ သူကဂတိပေးတဲ့တင်ကိုဘလောက်တိပွားများစေမေဆိုရဲအကြောင်းနော်ဘေမြေကိုပေးမယ်ဆိုရဲအကြောင်းဖယားကံသူဂတိပေးအဲ့တော့ဖယားသခင်ကိုရိုင်သည်ကျွန်တော်တို့အိမ်မက်ထဲမှာကြွာလာပြီးတော့စကားပြောတတ်တယ်နောက်တော့ကျွန်တော်တို့ကောင်းငင်တမန်နေကြွာလာပြီးတော့စကားပြောတတ်တယ်ဟလာအခုယာကုပ်ရဲ့အိမ်မက်ထဲမှာဖြင့်ကောင်းငင်တမန်နေစဉ်လျက်တက်လက်ရှိတာသူမြင်ရတယ်တခါတည်းမှာကောင်းငင်တမန်နေကိုရိုင်ကစကားပြောတတ်တယ်အချို့လူတွေကအိမ်မက်ထဲမှာအချို့ပုံကိုယ်တွေသူမြင်တဲ့အခါမှာသူဒိတဲ့ဒါဟာကောင်းငင်တမန် အော်အတောင်ပါနေလို့မဟုတ်ဘူးဒါပေမဲ့တိတာတိတိ subconscious mind နဲ့မှာဘုရားသခင်ကကောင်းငွေတမန်ကဘယ်လိုမျိုး symbol အဖြစ်သုံးပြလဲစသည်ဖြင့်ပြင်ပြီး sensitive ဖို့လိုတယ်အဲကြောင့်မနေ့မိုးလေးနေ့ခါမှာအိမ်မက်တွေကိုစင်ချင်ဖို့ရန်အတွက်အချိန်ပေးဖို့ရန်အတွက်တိတ်ကိုအရေးကြီးရဖြစ်တယ်အဲ့တော့ကောင်းငွေတမန်ဒီအဖြစ်နဲ့ဘုရားသခင်သည် လူပုံပ꼴တရားရောက်အနေနဲ့အတုံးပြပြီးတော့ပြောနိုင်တယ်။နောက်ထပ်တတရနီလန်းကတော့ symbols တွေအားဖြင့်เนาะကျွန်မအမတ်အသသင်ကေတလက္ခဏာတွေအားဖြင့်သင်ကိုစကားပြောနိုင်တယ်။ဥပမာကျွန်တော်ជីကြီးရဲ့အခါမှာဖာရောဘီရင်ကသူ့အိမ်မက်တ်တယ်။အဲ့ဒါသူသူ့ရဲ့အိမ်မက်ထဲမှာဗာမင်းရလဲပိန်ချုံးနေတဲ့နွားရေဝဖျိုးနေတဲ့နွားရေသူမြင်ရတယ်ဟုတ်လား။ជីမားရိစပနန်နေပိန်ချုံးနေတဲ့စပနန်ကိုသူမြင်ရတယ်။အဲ့တော့ ဒီရတဲ့ပါလဲ symbols တွေဖြစ်တယ်တော့တင်ကီတလက္ခဏာတွေဒီအရာကိုရောသက်ကအနှက်ပြန်တဲ့အခါမှာဘလို့အနှက်ပြန်လဲပိန်ချုံးနေတဲ့နှွားဟာဘာပုံဆောင်လဲအစာခေါင်းပါတဲ့ခဏနှစ်ဟဟလာဝါဖြိုးနေတဲ့နှွားကအစာကျွေဝါတဲ့ခဏနှစ်အဲ့တော့အရင်ဆုံးဝါဖြိုးနေတဲ့နှွားတွေလာတယ်ဆိုတာသူမတ်တဲ့ပြီးတော့မှပိန်ချုံးနေတဲ့နှွားလာတဲ့အခါမှာသူဘာပြောလဲ အရင်ဆုံးအစာပိုးကြွေးသွားတဲ့8နှစ်ရှိမယ်အဲ့ဒါကာလပြီးသွားရင်တော့အစာခေါင်းပါတဲ့နှစ်8နှစ်ရှိမယ်ဒါကြောင့်မလို့ယောသက်ကအဲ့လိုမျိုးသူအိမ်မက်အနက်ပြန်နိုင်တယ်အဓိကတော့တန်ရှင်သောဝိညာဉ်တော်ပေါ်ပြလို့ဖြစ်တယ်ဟာလေလုယား now ပြီးရင်တော့အဲ့ဒီအိမ်မယ့်ရ symbol စီဟာဘာဒီလဲဆိုတာကိုသူသဘောပေါက်လို့ဖြစ်တယ်เนาะဥပမာစပနှံဆိုရင်ဒါအစားတောင်းနေဆိုင်နေအရာဖြစ်တယ်ဟုတ်လားជីမားတဲ့စပနှံဆိုတာတော့ဒါဆိုရင်အစာကျွဲဝါချင်เนาะအသေးငယ်တဲ့စပနှံဆိုတာတော့အစာခေါင်းပါချင်စာတပြင်းသူဟာအနှက်ပြင်အဲ့တော့ damage symbol စီอ่ะကျွန်မမနေ့ကပြောသလိုပဲတယောက်နဲ့တယောက်အတွတ်ခံယူချက်ချင်တော့တူမှာမဟုတ်ဘူး န <m toilet> ေ <pop> ာ eat. ်အချ yeah? ို့လူတွေကခွေးကိုချစ်တဲ့အတွက်ခွေးကိုမက်လို့ရှိရင်ချစ်စရာကောင်းတဲ့အရာကောင်းတဲ့အရာတကူကူငါစီမှာဖြစ်လာတော့မယ်လို့အချို့ကယုံကြည်လို့ရပြီမြဲအချို့လူတွေကခွေးကသူတို့အတွက်ကြောက်စရာဖြစ်တယ်ငငယ်တုန်းကခွေးကိုက်ခံခဲရတဲ့အတွက်ခွေးဆိုရင်လမ်းမှာတွေ့တော့ဝေးဝေးရှောင်ဟုတ်လားအဲ့တော့ဒါကြောင့်မို့လို့ symbols တွေကတော့ကျမတို့ရဲ့ subconscious mind ကအရာကိုဖယားကအသုံးပြုပြီးတော့ ပြိုတက်တယ်ဆိုတာကိုနားလည်စေချင်တယ်။ဒါပေမဲ့တခါတရံမှာလဲ biblical symbols တွေနဲ့ပ ያ ခင်စကားပြောတာရှိတယ်။ဥပမာအဖြူရအောင်နော်။အဖြူရအောင်ဆိုတာဟာယန်စာရဲ့ symbol အရာဆိုတန့်ရှင်းခြင်းကိုပုံဆောင်တယ်၊ဖြောင့်မတ်ခြင်းကိုပုံဆောင်တယ်။ဟုတ်လား။အမအနီရောင်ဆိုရင် ယေရှုခရစ်တော်ရဲ့အသွေးတော်ကိုပုံဆောင်တဲ့အချို့သောအရာတွေက biblical symbols တွေရှိရယ်။အဲ့ဒါတွေကိုနားလေဖို့ရံတော်ကတော့မအားလို့ရမနဲ့ချမ်းသာဖို့ဖတ်ရမှာပေါ့။ hallelujah အမေ။အဲ့တော့ဒါပေမဲ့ကျမတို့တွေအချို့သော symbols တွေကတော့ဖယောင်းခင်းကကျမတို့ကိုကျမတို့နားလေနိုင်တဲ့ဘာသာစကားနဲ့ကျမတို့ကိုစကားပြောတာဖြစ်တယ်။ဥပမာကျမကမြန်မာလူမျိုးဖြစ်တယ်။အဲ့တော့ကျမကိုနားလေအောင်ပြောခြင်းမြန်မာလိုလားပြောမှရမယ်။ ကျမတို့အိန္ဒိယလိုလာပြီးတော့ဖခင်စကားပြောမယ်ဆိုကျမဘလို့မှနားလဲမှာမဟုတ်ဖခင်ကတိတယ်ဇာရိုင်းအေးဆိုရင်မြန်မာလိုပြောရင်ပြောမို့အင်္ဂလိပ်လိုပြောကျမအင်္ဂလိပ်လိုတော့နားလဲတယ်ဆိုတော့အဲမြန်မာလိုပြောရင်ပြောမို့ရင်အင်္ဂလိပ်လိုပြောရမယ်ဇာရိုင်းကိုတော့တွားပြီးတော့အိန္ဒိယလိုတွားပြောရင်တေချာဖို့ဒီတယောက်နားလဲမှာမဟုတ်ဘူးဆိုတော့ဖခင်ခင်တိတယ်ဒါပေမဲ့အိန္ဒိယကိုတွားပြီးတော့မြန်မာလိုတွားမပြောဘူးဖခင်ခင်ကဟောဘာလို့လဲဆိုတော့ဖခင်တိတယ်ကျမတို့ ဘလို language တွေကိုတုံးရနားလေမလဲဆိုတာဒါကြောင့်ကျမတို့ရဲ့အိမ်မက်တွေရဘုရားခင်ထံကနေလာတဲ့အရာတွေဖြစ်တယ်ဆိုဘုရားကကျမတို့နားလေနိုင်တဲ့ language ကိုအသုံးပြုပြီးတော့ပြောတယ်ဒါကြောင့်နားလေနိုင်တဲ့မိစွေဒါမဲ့ study တော့လုပ်ဖို့လိုတယ်ဟုတ်လားဘုရားကဘလိုပုံစံနဲ့ငါ့ကိုစကားပြောလဲဆိုတာအလီအလာတင်ယူဖို့ရံတော်လိုအပ်တယ် ဒီရရမှာရောဒီမှာရောချစ်မဖြစ်ဘူးเนาะဈေးပိုးပိုးနဲ့နားလည်နိုင်မှာရောမဟုတ်အဖို့ခါရောရှိတယ်လိလာမှုလုတ်ပို့လို့ရပြះနှလုံးသားရှာဖို့လို့ရနှုတ်ကပတ်တော်ကိုဖတ်ဖို့ရန်တွတ်လို့ရစာငတ်ဖို့ရန်တွတ်တော့လိုအပ်တာဖြစ်တယ် အမင်းသဘောပေါက်လားမလားမသိဘူးညီအစ်ကိုမောင်မတို့အဲ့တော့ symbols တွေအားဖြင့်ဘုရားသခင်သည်စကားပြောရတော့ယေရှုကိုရင်ကြွားလာတဲ့မျိုးဖရားကိုရင်ကြွားလာပြီးစကားပြောရတဲ့မျိုးရှိနိုင်တယ်ကောင်းငင်သမန်တွေအိမ်မက်တွေကိုကြွားလာပြီးစကားပြောရရှိနိုင်တယ်နောက်မို့ရင်သင်္ကေတလက္ခဏာတွေအားဖြင့်ကျမတို့နားလည်နိုင်တဲ့ language <laughs> အားဖြင့်ဘုရားသခင်သည်ကျမတို့ရဲ့အိမ်မက်တွေမှကျမတို့ကိုစကားပြောတယ် hallelujah အဲ့တော့ကျွန်မဘာဘာကိုအပေ့ချလဲဆိုရင်အိမ်မက်တွေမက်တဲ့အခါမှာသူများကိုပဲတွားပြီးအနှက်ပြန်ခိုင်းတာမဟုတ်ဘဲနဲ့ကျွန်မ ကိုကိုရိုင်းအိမ်မက်တွေကိုနားလေလိုရဲစိတ်ရှိရမယ်ဘာဖြစ်လို့လဲဆိုတော့အိမ်မက်တွေကတစ်ခါတရင်မှာအရန် personal ဆန်တယ်เนาะအရန်ကိုအဲတဲ့အတွက်တီးတတ်ပြောထားတဲ့အရာအချို့တွေရှိတယ်အမ်တင်းနားလေနိုင်မဲ့လက္ခဏာနဲ့တင်းကိုပြောထားတဲ့အရာရှိတယ်ဒါအဲ့ဒီအဲ့ဒီ symbols ကိုတင်းကနောက်တရကိုအနေနဲ့ပြန်ခိုင်းတဲ့အခါမှာသူအတွက်ကဒီ signs က တင်မြင်တယ်လို့မြင်ဖို့ရဟုတ်ချင်မှာဟုတ်လိမ့်မယ်။တော့တင်မြင်တယ်လို့ तू ကမြင်ချင်မှမြင်လိမ့်မှာ။ဥပမာတဲ့ခွေးကိုအိမ်မက်မှာတင်တော့ကကြောက်เสียဖြစ်မယ်။သူတို့ကချစ်เสียဖြစ်နေတယ်ဆိုရင်သူဒီတင်ကိုအနဲ့ပြန်ပေးတဲ့အခါမှာဖ يا ပေးတဲ့ message နဲ့တခြားစီဖြစ်သွားနိုင်တယ်။တော့နားလေဖို့လိုတယ်။ Biblical Symbolism ဆိုတော့ကိစ္စမရှိဘူးနော်။ဒါကတော့စံစာတွေရလာတဲ့ Symbolism ဖြစ်တဲ့အတော်နားလည်နိုင်တယ်။ဒါပေမဲ့အချို့သော Symbolism ကတင်နားလည်နိုင်တဲ့ language နဲ့ဖ يا ပြောတာဖြစ်တဲ့အတော် โคไร่พยาရဲ့နှလုံးသားကိုရှားပါလို့ကျမတို့အထူးပဲအားပေးကြနေတာဖြစ်တယ်ပြီးတော့အချို့သောအရာတွေကအရန် personal sign ਨੇ เนาะဘုရားတကယ်ကျမတို့ရဲ့အပြစ်တွေပေါ်ပြလာမျိုးဖြစ်ဖြစ်နိုင်တယ်ကျမတို့စိတ်နေသဘောထားအချို့မှားယွင်းတာတွေကိုဘုရားပေါ်ပြတာတွေဖြစ်နိုင်တယ်အဲ့တော့တခြားလူတစ်ယောက်ကအဲ့ဒါတွေမသိနိုင်ဘူးဖြစ်တယ် သူကပရော်ဖက်ဖြစ်ရင်ဖြစ်နော်ဒါမှဒါမှမဟုတ်ရင်လုံးဝနော်စုစည်းစုမဗျာသခင်ကတင့်အတွက်သီးတဲ့သူကိုပေါ်ပြမှာပဲသူဒီတဲ့ကိုပြောပြနိုင်မှာဖြစ်တယ်အဲ့တော့တင့်ရဲ့အိမ်မက်တိုင်းကိုလူတွေကိုလိုက်ပြီးတော့အ내ပြန်ခိုင်းဖို့ရန်အတွက်မဟုတ်ပါဘူးနော်အဲ့တော့တင့်ရဲ့အိမ်မက်ဒီအချို့တွေဟာကိုယ်တိုင်းဘုရားစီမှာရှာပြီးဘုရားသခင်စကားပြောလာတဲ့အရာကိုနားထောင်ခြင်းနဲ့နှလုံးသားနဲ့ရှာဖွေဖို့ရန်အတွက်လိုအပ်ပါတယ်ဒါမင်းဒါတော့ကျွန်မအကြဉျာဉ်ပေးချင်တာဖြစ်တယ်အဲ့တော့နော်အိမ်မက်တိုင်းက ตุ้มตุเมียอွတ်လည်းမဟုတ်ဘူးအိမ်မက်တိုင်းကတင့်အတွက်လည်းမဟုတ်တခါတည်းမှာဘုရားသခင်ကတင့်ကိုတင့်နဲ့ဆိုင်တဲ့အိမ်မက်တွေကိုတင့်ကိုပေါ်ပြနိုင်တယ်လို့တခါလိမ့်မှာသူများနဲ့ဆိုင်တဲ့အိမ်မက်တွေလည်း တဲ့ကိုပေါ်ပြနိုင်နေတယ်ဟုတ်လားတင့်ကိုတင်မိသားစုဝင်တယောက်ယောက် ਨੇ စိုင် ਨੇ အိမ်မက်တွေပေးလာနိုင်နေတယ်အဲ့ဒီခါမှာတင်ဘာလို့ပေးဖို့လဲသူတို့သူတောင်းပေးဖို့ဖြစ်ဖြစ်မဲ့သူတို့ကိုကူညီပေးဖို့ဖြစ်ဖြစ်မဲ့သူတို့ ਨੇ ပတ်သက်ပြီးတင်စိတ်နေသဘောထားပြီးကြောင်းလဲဖို့လဲဖြစ်နေနိုင်နေတယ်ဒါမှမဟုတ်သူတို့ရဲ့အနာဂတ်အတွတ်เนาะဘုရားသခင်ဘာလို့ခြင်းလေးဆိုတာကိုသူတို့ကိုပရောဖက်ပြုတ်ဖို့ရန်တွေ့လဲဖြစ်နေနိုင်နေတယ်အဲ့တော့ဒါမဲ့ကျမတို့ဒီအိမ်မက်ကို let way တစုံတစ်ခုမလုံဆောင်ခင်တိုင်းမှာအငြေန်းစုတောင်းပါဥပမာဆိုပါစို့တကယ်အိမ်မက်တစ်ခုမြင်မဲ့တဲ့သူ့ကိုကုညီပေးဖို့ယံတော့လိုးတယ်ချက်ချင်းပဲတော့ကုညီလိုက်တာမဟုတ်ပဲနဲ့အရင်စုတောင်းပါဘုရားသခင်ကျွန်တော်အနက်ပြန်တာမှန်သလားเนาะအရင်စုတောင်းပါအဲဒီလိုကြီးမားတဲ့ decision တွေဖြစ်တယ်ဆိုရင်တော့သင်ဝိညာဉ်ကောင်းဆောင်နေနေ timing မှာအားပေးခြင်းနဲ့เนาะကြီးမားတဲ့ decision တွေကိုအိမ်မက် mat 诶ဆိုပြီးချက်ချင်းလှုပ်လိုက်ဖို့ယံတော့မဟုတ်တခါတည်းကမှကျွန်မတနေ့ရလေပြောတို့လို timing ကအရေးကြီးရယ်ဟုတ်လားကုညီရမှာ မယ် ਨੇ အမှအခုကုညီရမှာလာဆိုတာတေချဖရားသခင် ਨੇ မင်းမြန်တိုင်မြင်မှုကိုလုတ်ဖို့ရံအတွက်တိတ်ကိုအရေးကြီးရဖြစ်တယ် hallelujah အဲ့တော့ညီမအသက်တာတွေမှာညီမရဲ့ဝိညာဉ်ရအခြေအနေနဲ့ပတ်သက်ပြီးဖရားသခင်ညီမကိုပို့ပြတဲ့အိမ်မတ်ရှိပါတယ်အဲ့ဒါကတော့ညီမတစ်ရက်မှာအာကိုဗစ်19ပေါ့နော်ညီမတို့ဒီမလေးရှားမှာ2020မှာမဖြစ်ခင်လေးမှာ ที่ผิดขานี้ยัดมาปะเนาะที่ล็อกดาวน์นี่ผิดขานี้ยัดมาจม้าก็พยายามกินไปได้ไอ้แม็ดผิดอ่ะจม้าไอ้แม็ดก็ยังไม่แม่นดีเด้ไอ้แม็ดแท้มาจม้าบ่าลงนี่เลยสรอกจม้าก็ซิปวยตะคู่จ้าเด้จม้ายอกเลยไอ้ซิปวยตะคู่จ้าเมาจม้ายอกไปแล้วจม้าคลีตะยอกโหฉี่ท้าเด้ ကျမကကလေးလို့ကျမအိမ်မက်ထဲမှာမြင်တယ်အပြင်မှာတော့ကျမကလေးမရှိပါဘူးโอเคဒါမဲ့အိမ်မက်ထဲမှာကျမကလေးတယောက်ကျမရဲ့ကလေးဖြစ်တယ်အဲ့ဒီကလေးကိုကျမခြိထားတယ်ပြီးတော့ကျမအိပ်စက်ပွဲထဲမှာပြေးနေတယ်เนาะပြေးနေပြီးတော့တဏှာမှာတော့ကျမယန္တူတွေနဲ့တွေ့တယ်ယန္တူတွေကကျမကိုပစ်ဖို့ယန္တူက ဟုတ်တယ်တနက်နဲ့ပြပို့ရံတော့လို့တယ်အဲ့ဒါကိုကျမအိမ်မက်တယ်ပြပို့ရံတော့လို့တဲ့ခါမှာကျမဒီကလေးကိုထိမှအရင်စိုးရင်ပြီတော့ကျမကာကွယ်ဖို့ရံတော့ကြိုးစားတယ်ဒါပေမဲ့လေသူတို့ဟာပြစ်တဲ့ခါမှာကျမတို့ဒီကလေးကိုထိတော့အံ့ဩစရာကောင်းတာကကလေးကိုကျမရောအဲ့ဒီအိမ်မက်ထဲမှာမတည်သွားဘဲနဲ့လုံးဝအရင်အပြည့်နဲ့ကျမတို့ငိမ့်ချဲနဲ့ เนี่ยตะคู่สิวจมาร์โครสโอเวอร์เนาะจ่อตวနိုင်เลยဆိုတာကိုจမအိမ်မတ်တ်တယ်အဲ့ဒါကျမမနမိုးလင်းတဲ့ခါမှာအဲ့ဒီအိမ်မတ်ကျမချရေးတယ်ပြီးတဲ့ခါကျမစုတောင်းတယ်ဘုရားတကယ်ဒီအိမ်မတ်အပြင်ကျမကိုဘာစကားပြောခြင်းလားလဲကျမဖယောင်းမေးရောဘုရားခံကျမကိုစပီစကားပြောလာတယ်အဲ့တော့မိ쇠တဲ့အိမ်မတ်အနဲ့ပြန်မေးတာဒီအကောင်းဆုံးတော့ပုပ်ကူကတော့ တန်신သောဝိညာဉ်တော်ဖြစ်တဲ့သူပေးတဲ့အိမ်မက်ဖြစ်တဲ့အတွက်သူကိုယ်တိုင်တဲ့ကိုအနက်ပြန်ပြည်တယ်ဟာလေလုယယောသတ်ကိုယ်တိုင်လည်းပြောတယ်ဒီအိမ်မက်ကိုအနက်ပြန်နိုင်တာကျွန်တော်မဟုတ်ဘူးတန်신သောဝိညာဉ်တော်ကြောင့်ပဲကျွန်တော်ပြန်နိုင်တာဖြစ်တယ်เนาะဒံရီလာကိုယ်တိုင်လည်းပြောတယ်ကျွန်တော် အနောက်ပြောင်းနိုင်တာမဟုတ်တန့်ရှင်းသောဝိညာဉ်လားဖယားသခင်ကြောင့်လားကျွန်တော်အနောက်ပြောင်းနိုင်တာဖြစ်တယ်အဲ့တော့ကျမတို့ကကိုယ့်ရဲ့ natural mind နဲ့စဉ်းစားပြီးတော့အိမ်မက်တွေကိုအနောက်ပြောင်းလို့မရဘူးကျမတို့ study လုပ်ထားတဲ့ psychiatric ပညာတွေနဲ့အခုခင်မှာဆိုလေအိမ်မက်တွေကို psychiatric တွေနော်ဒီစိတ်ပညာရှင်တွေကအနောက်ပြောင်းပေးတာရှိတယ်ဒါပေမဲ့အဲ့ဒါကလူရဲ့ပညာနဲ့အနောက်ပြောင်းလာအဲ့ဒါတွေကတော်တော်များများသောအချိန်မှာမမှန်ကန်ဘူးဆိုတာကိုကျမတို့မြင်ရတယ်နော်အထူးသဖြင့်ဖယားသခင်ပေးလာတဲ့ အိမ်မက်တွေမှန်နေဆိုရင်ဘုရားကပဲကျမတို့ကိုအနေပြောင်းပြီးမှယားမှာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ဖရားစီရလာတဲ့အိမ်မက်တွေဖရားသခင်စီမှာအနေပြောင်းပေးဖို့တောင်းဆိုတဲ့အခါဘုရားကျမတို့စပြီးစကားပြောလာတယ်။ဘာပြောလာလဲဆိုတော့ကျမရဲ့အသေးထဲမှာကြောက်ရွံ့ခြင်းရှိရယ်။ဆိုတော့ကျမအရင်ဆုံးထိုပြလာတယ်။ဟုတ်တယ်ကျမအိမ်မက်ထဲမှာကျမအရင်ကြောက်ရွံ့နေတယ်။ကြည့် ကျမတို့ရဲ့အိမ်မက်တွေဟာဘာတွေဖော်ပြလိမ့်ရှိလဲကျမတို့ရဲ့ hidden ကျမတို့ရဲ့ဖုံးကွယ်ထားတဲ့အရာတွေကိုပေါ်ပြတယ်เนาะဒါကျွန်မမနေ့ကလည်းပြောခဲ့တယ်ဘုရားသခင်ကကျမတို့ရဲ့ဖုံးကွယ်ထားတဲ့အရာတွေကိုပေါ်ပြခြင်းလို့အိမ်မက်အာဖြင့်စကားပြောတယ်အဲ့တော့ကျွန်မရဲ့အထည်တိုင်းမှာဘာရှိနေလဲဆိုတော့ကြောက်ရွံ့ခြင်းရှိနေဟုတ်တယ် covid-19 ကြောင့်မို့လို့ lock down တွေဖြစ်တော့နေဆိုတဲ့အတဲ့ကိုကျွန်မကြားတဲ့အခါမှာကျွန်မအထည်မှာကြောက်ရွံ့စိတ်ရှိရတယ်ကျွန်မအထည်တိုင်းမှာ ကလေးနဲ့ပတ်သက်ပြီးကျမတို့ကလေးရဘယ်လိုလဲအသိန်းတော်ဖြစ်တယ်ကျမကသိုးထင်းဖြစ်တယ်ကျမအသိန်းတော်ကိုကြည့်ရှုရတာဖြစ်တဲ့အတွက်အသိန်းတော် ਨੇ ပတ်သက်ပြီးကျမအញ្ញဆိုးရင်စိတ်ရှိရယ်လော့ကဒေါင်းနေဖြစ်သွားရင်အသိန်းတော်ဘယ်လိုဖြစ်လာမလဲလော့ကဒေါင်းနေဖြစ်သွားရင်အသိန်းသားတွေဘယ်လိုနေကြမလဲဘယ်လိုစားကြမလဲဝိညာဉ်ရေးတွေဘယ်လိုတွေဖြစ်ကုန်မလဲစသဖြင့်ကျမရဲ့အထဲမှာဆိုးရင်စိတ်တွေရှိရယ်ကြောက်ရွံ့စိတ်တွေရှိရယ်ဆိုတော့ကျမရဲ့အိမ်မက်ထဲကနေဖရရားကံကျမကိုပေါ်ပြနေအဲ့တော့တဲ့အိမ်မက်ဒီတဲ့လှုပ်ဝက်ထားတဲ့အရာတွေကို proper ないねခံစားချက်ဘိုင်းဆိုင်ရတော့လကဘုရားရဲ့အလိုတော်နဲ့မညီတဲ့ခံစားချက်ဒါလာကြောက်ရွံ့ခြင်းဆိုတာဘုရားရဲ့အလိုတော်နဲ့မညီဘူးစိုးရိမ်စိတ်ဆိုတာလေဘုရားရဲ့အလိုတော်နဲ့မညီဘူးအဲ့ဒါတွေကဘေးချင်းမှာပေါ်လာအိမ်နေတဲ့ချိန်မှာအိမ်မက်ထဲကနေဘုရားကံကျမတို့ကိုပေါ်ပြတာဖြစ်တယ်เนาะအဲ့တော့ကျမစပြောဘုရားပြောတယ်တဲ့ရထဲမှာဒါ၄ရှိရမစိုးရိမ်ねကြည့်ကြည့်ပါအိမ်မက်ထဲမှာကျမမှတ်မိနေရကျမဝေါ်ကလေးဝေါ်ညံသူတွေကပြစ်ပင်မဲ့ ठी လဲ ठी တယ်ဒါပေမဲ့ကျမတို့ဟာ မလေးကြတော့အဖေကပြောစိတ်မပူနဲ့သင်ရောသင့်ရဲ့အသင်းတော်ရောဒီကာလမှာတိုက်ခိုက်ချင်းခံရရလိမ့်မယ်ဟုတ်တယ်အသင်းတော်တွေပြေးရင်ပြေးရလိမ့်မယ်ဒါပေမဲ့သင်ရောအသင်းတော်ရောဟာမလေးကြတော့ငါ့ရဲ့တဘာဝလုံးကာကွယ်ပေးခြင်းသင်းတို့အပေါ်မှာရှိရယ်ဝါးအဲ့ဒီအရာကကျမကိုဘာဖြစ်စီလဲသိလားလုံးဝကျမရဲ့အမြင်မတူတော့ကျမရဲ့ confidence စိတ်ချမှုကလုံးဝမတူတော့အထဲတဲမှာ ဒါဘာဝလုံးစိတ်ချမှုကစတင်ပြီးတော့နေရာယွရအဲ့ဒါအိမ်မက်ရဲ့အကျိုးကျေးဇူးဖြစ်တယ်အိမ်မက်တွေကတင့်ကိုဖျားတဲ့အခါအားပေးတဲ့ခွန်အားပေးခြင်းနဲ့ခံစားရတယ် supernatural strength ဖ <laughs> ြစ်တယ်တဘာဝလုံးတဲ့ဟာအားပြည့်ပြီးကြင်ခံစားဘူးလို့ဆိုအိမ်မက်ကသင်ကိုယ်နဲ့မှတ်မိနေတဲ့အတွေ့အိမ်မက်ကဒါဖယားတိုင်ကိုယ်နဲ့သကာပြောရဲဆိုတာအထဲထဲမှာစိတ်ချစေတဲ့အတွေ့အကြုံလို့ကျမလုံးဝဒီလော့ကောင်နေကျမတို့ကာလတွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုနော်လော့ကောင်နေ MC O DMC O ဟလာညို့ညို့နော်ကျမတို့အမျိုးမျိုးကာလတွေပြောင်းပြတ်ဆန်းရတဲ့ MC O ပြောင်းဖြစ်ပြီးတော့ FMC O ပြီးတော့ MC O အမျိုးမျိုးနော်လော့ကောင်ခဏလေးဖွင့်လိုက်ပြန်ပိတ်လိုက်သည် ကနလေးဖွင့်လိုက်ပြန်ပေးအမျိုးမျိုးကြုံရပါဘိမ့်ကျွန်မအဲ့ဒီအိမ်မက်ကိုမှတ်မိနေသေးတယ်ဘုရားကျွန်မကိုပြောခဲတဲ့စကားကိုကျွန်မမှတ်မိနေသေးတယ် That is the power of dreams and vision နော်ဒါဟာအိမ်မက်နဲ့ယူပါရုံရဲ့တကူဖြစ်တယ်မိဆွေကျွန်တော်တို့ဘုရားကဘာတွေပြောနေလဲအခုကာလမှာသင်တို့ဘုရားကသင်စိတ်နှလုံးထဲမှာရှိရအချို့သောစိတ်နေတဲ့ဘုရားကဘာတွေပေါ်ပြနေတဲ့အရာတွေရှိလဲဒါမွေတဲ့အတ္တတားတွေမှာဘုရားကဘာတွေကတိပေးနေတာတွေရှိလဲ အိမ်မက်တွေကိုစတင်ပြီးတော့ဘုရားသခင်ကိုမေးအောင်ကိုရောကျွန်တော်တို့ကျွန်တော်တို့ရဲ့အိမ်မက်တွေကိုနားလည်နိုင်တဲ့ခွန်ပီးပါကိုရောကျွန်တော်တို့အိမ်မက်အပြင်စကားပြောပါ hallelujah amen ဘုရားသခင်ရဲ့တင့်ကိုအိမ်မက်အပြင်စိတ်ချမှုတွေတင့်ကို strengthen လုပ်ပြီးမှဖြစ်တဲ့အားနဲ့ပြည့်ပြီးမှဖြစ်တဲ့တင့်ကိုသူကိုရိုက်ဘလောက်တိအသက်ရှင်လဲတင့်ကိုသူဘလောက်တိကြယူဆိုင်တလေဆိုတာ တဲ့အိမ်မက်ဒီအပြင်းဖခင်ဘုရားသခင်စကားပြောနေတာဖြစ်တယ်။ဟာလေလုယ။အာမင်။အဲ့တော့ဒီညကိုစတင်ပြီးတော့နားထောင်ရအောင်။အားလုံးကိုအားပေးကြနေတာဖြစ်တယ်။အဲ့တော့မ ണ က်ဖြန်နေ့မှလည်းကျွန်တော်တို့ဆက်လက်ပြီးတော့ဒီအိမ်မက်နဲ့ပတ်သက်ပြီးဆက်လက်ပြီးဆွေးနွေးသွားဦးမှာဖြစ်တယ်။အဲ့တော့မနက်ဖြန်နေ့မှပို့ပြီးတော့စေလွှတ်ရှာစွာနဲ့ပေါဝင်ရအောင်လို့အားလုံးကိုဖိတ်ခေါ်ခြင်း ਨੇ ။အရောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။